အဲ့လိုနည်းနည်းအဲ့လိုပူချိန်ပူချိန်ဖြစ်တဲ့ဟာမျိုးလေးရောတခါလေးတောက်တယ်ပေါ့တခြင်းဆိုကန်နေကြရင်လေချောင်းရှင်းရအောင်ပေါ့ဟုတ်တယ် strap ဆဲတွေပိုင်းငုံရင်စုတ်နေရတယ်မပြီးတော့ဘူးလေကြားလုံးဆိုတော့တော်တော်နဲ့မပျော်ဘူးတစ်ခွက်လောက်ဆိုအဆင်ပြေတော့အဲ့လိုလေးတောက်ရတာကြိုက်ပါတယ်လူတွေကမြင်တွေ့နေရတာတစ္ဆာမှမရှိဘူးတငယ်ချင်းတွေရော Facebook social media မှာအကုန်လုံးတွဲလိုက်ပြက်လိုက်ဒီမှာတစ္ဆာမရှိဘူးလေအဲ့တော့တော်ပါပြီလို့တခြားအိမ်ပဲအရက်တို့အေးအေးတို့မဟုတ်တော့ပဲသစားရှိတယ်။လူတိုင်းလူတိုင်းကတကယ်ကိုချမ်းသာခြင်းကြပါမယ်။အဲ့ဒီမှာလည်းအများနဲ့ပြောရမယ်ဆိုရင်မိမိလည်းချမ်းသာခြင်းပါတယ်။အဲ့တော့တင်းရဲ့ဖုန်းနံပါတ်ကချမ်းသာကြွယ်ဝမှုအထောက်ပံ့ပေးတော့ပေးနိုင်ပါတယ်။ဒါလေးကိုယုံကြည်ရဆိုလို့ရှိရင်တော့ဖုန်းနံပါတ်လဲခြင်း Austin Russo တတိယလိုက်ပါဒီကားလေးကပေါ့နော်ရေရီပါရီဆိုတဲ့ဇလန်းလွဲလေးပါအရန်ပြောစရာကောင်းတဲ့ fancy ဆန်တဲ့ကားလေးပါဘောလဲဆိုတော့တကားလုံးမှာပါဝင်တရုတ်ဆောင်တဲ့လူတွေကလည်းလူငယ်ပဲဖြစ်တဲ့အတွက်ကြောင့်မလို့အရန်ပြောစရာကောင်းတဲ့ဇလန်းကားလေးပါလို့ဟုတ်ကဲ့လက်ခံပြတာကလည်းမေလာပုံအပြင်ပုံစံနဲ့လည်းတူလို့ပေါ့နော်ပေါ့ပပဖြစ်တဲ့ကောင်းမလေးတရားဟိုဟာတာလေးလည်းပါတယ်အချစ်လေးလည်းပါတဲ့အတွက်ကြောင့်မလို့သဘောကျလို့လက်ခံပြတာပါဟုတ်ကဲ့တိုက်ဆိုင်လာရှိလဲဆိုတော့နည်းနည်းရှက်ပြရောရှက်ပြလေးပေါ့နော်အဖေနဲ့အမေနဲ့ရံဖြစ်လို့ရှင်လားတယောက်ကိုတယောက်သွားပြီးတော့တို့တာပေါ့အဲ့လိုလေးဆိုချစ်စရာကောင်းပါတယ်ဟုတ်ကဲ့ဟုတ်မေလာကြတော့လေသချင်းဆိုရလူဖြစ်တဲ့အတွက်သချင်နဲ့ပတ်သက်တဲ့အမတ်တရားဆိုရင်သချင်းဆိုရပဲရှိရပါတော့နော်အခုဒါလေးကကြတော့ဇကားအနေနဲ့ဆိုတော့ဟုတ်အမတ်တရားလေးဖြစ်ပါတယ်ဟုတ်အဓိကတော့စချင်ကတော့ဒီထက်ကတယောက်ဆောင်နေတယ်မေလာတယောက်လုံးကအပြင်မှာလည်းမခင်တော့လေအဲဒါမဲ့ do something please ကအကိုတော့ပါတယ်ဆိုတော့သူတို့ Facebook မှာအနေနဲ့ကြည့်ပြတယ်ပေါ့နော်သူတို့ဟာတာလေးဆိုရမ်းသဘောကျအရင်ရည်ရတော့လေဟုတ်သူတို့နဲ့ပြင်မှာတကားရဲ့တယောက်ဆောင်ကတော့အရင်ပြုတ်ဖို့ကောင်းပါတယ်ခင်မှုကောင်းတယ်ဟုတ်အသက်ရွယ်ရလေးတိတ်မကွာတော့လေအဖေယူကတိတ်ပြီးတော့ယူစရာတိတ်မရှိဘူးလို့ပေါ့ဟုတ်ဒီထဲမှာတော့မေလာတယောက်ဆောင်ကတော့တကားလုံးပေါ့နော်ဆိုတာတော့မပါဘူးမြန်မာအကလေးကတော့ပါပါတယ်ဟုတ်မြန်မာအကကတော့မေလာအဲ့လိုပေါ့နော်အရင်ကဆိုလို့ရှိရင်အဲ့လိုပြဿနာတွေပါတခါတလေမေလာကိုကလာကန်းနန်းလာရှိလို့ရှိရင်နှစ်ပါးသွားတော့ပါတော့ကပူးရယ်ပေါ့နော်ငငယ်ရတယ်မြန်မာအကတင်ပြီးတော့မြန်မာအကလည်းပတ်သက်ပြီးတော့အရင် true ကြတာတင်ရပြီးတော့မရှိပါဘူးဟုတ်ဟိုအရင်အကြောင်းကြီးမဟုတ်ရင်တော့မှဟိုကကတက်တဲ့နေထားမှာရှိပါတယ်ဟုတ်အဲ့လိုတော့မကဘူးဟုတ်ကဲ့ဟုတ်နှစ်ပါးသွားနေနေပဲဟိုကပူးပဲဟုတ်ကြံကားဆိုတော့လေဇဝင်ကနေတော်တော်များလည်းမန်တက်စင်းနေများတော့နေတိုင်းရေစုခံရတာပေါ့နော်မနက်ကနေကြာထိရေစုခံရတယ်အေးတယ်အဓိကရေရမ်းပတ်ခံရပါတယ်ပြောအဲ့ဒါလေးကတော့အမှတ်တရရှိတယ်မေလာရေပတ်ခံမထွက်တာတော့ကြာပြီပေါ့နော်6နှစ်9နှစ်လောက်ရှိပြီငငယ်ကပဲထွက်ဘူးတယ်ဆိုတော့ရေပတ်ခံထွက်ပြီးရောအဲ့လိုပြောရတဲ့ငယ်ဘဝကတော့ပြန်သတိရတာပေါ့လေဒါအခုဇကားအနေနဲ့ငငယ်ကကိုလေပတ်ခဲ့တဲ့ဟာလေးပြန်ပြီးတော့သတိရစီပါတယ်ဟုတ်ကဲ့ဟုတ်ရေပတ်ခံမထွက်တာတော့ကြာပြီဟုတ်ကဲ့ကိုကြရဲဆိုတော့ရေပတ်တာကိုကြရဲဒါပေမဲ့မေလာရေပတ်ရင်ဘယ်တော့မှလူမထိဘူးဘုံဝိတ်ကိုမှညာနေရေကလူဖြတ်သွားရင်ပြီးတော့ရေလူဖြတ်သွားတော့မှရေကရရောက်သွားတော့ကိုနဲ့အစင်မပြေဘူးပတ်တာအဲ့တော့ရေပတ်ခံကပို့ပြီးသဘောကျသလိုဖြစ်သွားတာပေါ့ဟုတ်ပြောရင်ခုမြတ်တဲ့ကားလေးကမေလာရိုက်ထားတာတစ်နှစ်ကျော်နှစ်နှစ်နီးပါးလောက်ရှိပြီအဲ့ကားလေးကပြဖို့မိညာလားမသိပါဘူးအခုမှ producer ကနေပြီးတော့ပြမယ်တဲ့ဆိုတော့အော်ပြပေါ့နော်မနက်ပြောရမလားအဲကားမှာတရုပ်ဆောင်တာလည်းအဲ့လောက်မကြိုက်ဘူး။ဟုတ်လဲဆိုပထမဆုံးအနေနဲ့ကိုရန်သဘောကျတဲ့မြင့်မြတ်အဲပေါ့နော်ကိုမြင့်မြတ်အဲကိုဇက်လိုက်နဲ့တရုပ်ဆောင်ရတဲ့အခါမှာနည်းနည်းလေးရှိန်တာမျိုးလေးရှိရတော့ကြောင်းမလို့ဟိုတရုပ်ဆောင်တာလုံးဝ 100% ဒီမရောက်ခဲ့ဘူး။မရောက်ခဲ့တော့အဲကားလေးကိုတိတ်တော့အားမရဘူးပေါ့နော်။ဒါမဲ့လည်းအဲချစ်ရပြည့်တတ်တွေကချစ်ပေးကြလို့ကျေးဇူးတင်ပါ။မနက်ပြောရမလားအဲကားလေးကိုထပ်ပြစီခြင်းတွေ3ရက်လောက်ပဲတော့ပြတော့လေ။အဲဒါမဲ့ short clip လေးတွေက Facebook မှာတွေ့ရပေါ့နော်။အခုခုနပြောသလိုပဲအရက်ဖြတ်ခိုင်းတာပေါ့။အရက်ကသစ္စာရှိရပေါ့။ဟလာလာတကယ်လဲဟုတ်ပါတယ်ရက်ကသစ္စာရှိပါလူရသစ္စာမှမရှိရအရက်တော့သစ္စာရှိကောင်းပါပဲအဲ့လိုတော့လည်းမရှိပါဘူးဘာလို့လဲဆိုတော့အရက်နဲ့ကိုယ်နဲ့ကမစိမ့်ဘူးလေဩမူရဲ့ဖီလင်ကြိုက်လားဆိုတော့တိတ်တော့မကြိုက်ပါဘူးအမှန်တမ်းပြောရင်မိလအရက်တော့မတောက်ဘူးအဲ့လိုနည်းနည်းအဲ့လိုပူချိန်ပူချိန်ဖြစ်တဲ့ဟာမျိုးလေးရောတခါလေးတောက်တယ်ဘာသချင်းဆိုကန်နေကြရင်လေချောင်းရှင်းရအောင်ပေါ့ဟုတ်တယ် strap ဆဲတွေပိုင်းငုံရင်စုတ်နေရတယ်မပြီးတော့ဘူးလေကြားလုံးဆိုတော့တော်တော်နဲ့ကမပျော်ဘူးအခုလောက်ဆိုအဆင်ပြေတော့အဲ့လိုလေးတောက်ရတာကြိုက်ပါတယ်လူတွေကမြင်တွေ့နေရတာတစ္ဆာမှမရှိဘူးတကယ်ချင်းတွေရော Facebook social media မှာအကုန်လုံးတွဲလိုက်ပြက်လိုက်ဒီမှာတစ္ဆာမရှိဘူးလေအဲ့တော့တော်ပါပြီလို့တခြားအိမ်ပဲအရက်တို့အေးအေးတို့မဟုတ်တော့ပဲတစ္ဆာရှိတယ်ဟုတ်တယ်အဲ့တော့မေလာနဲ့ဇွန်လာဆိုပြီးညီမတွေဆိုပြီးတော့ဗီဒီယိုလေးတင်မှုတယ်ပေါ့နော်အဲ့ဒါကတော့ကြာခဲ့ပြီ
နှစ်ကိုယ်ခွဲပုံစံလောက်တာပေါ့နော်တကယ်လဲတယောက်ထဲပါနှစ်ယောက်ပုံစံဖန်တီးထားတာပါအဲအဲ့ဒါလေးကလည်းအခုပြန်ပြီးပေါက်နေရပေါ့နော်ဒါဟို Channel 7ကကိုကောင်းရဲ့ Good Night Show မှာပြန်ပြီးကိုကောင်းရဲ့ပြန်ပြီးအစဖော်လိုက်တာပေါ့မီလာဇွန်နာဆိုတဲ့အကြောင်းလေးပေါ့နော်အဲအဲ့ညီမနှစ်ယောက်လေးကိုလည်းလွမ်းပါတယ်အဲကြောက်တော့ကြောက်တယ်ဘာလို့ဒါမဲ့အဲ့တစ်ချက်ကကြောက်အဲ့ချင်းဆိုတဲ့အချိန်မှာတော့ confidence ရှိတယ်ဘာလို့လဲဆိုတော့အဲ့တစ်ချက်ခဏနားထောင်တော့ဟိုနားအတိတ်ပဲတော့နားလုံးလုံးကနားမလဲဒါမဲ့အကုန်မှန်နေတယ်ငငယ်ကတော့ဟုတ်ကာဗာဆောင်းနေနဲ့ပို့ပြီးတော့တတိထားမရဘူးကာဗာဆောင်းနေနဲ့ပဲဟိုပြိတက်တွေလူတိကြရများတော့လေဟုတ်အခုနောက်ပိုင်းအဲကိုပိုင်းသချင်းလေးပြန်ဆိုတင်းလေးလောက်တော့လေအားပေးကြပါရဲ့ဟုတ်ကဲ့ဟုတ်အော်ကိုအောင်စုခန့်နေရမေလားဇလန်းနွဲလေးနှစ်တွဲ2024ရဲ့မှာပြဖို့ရှိပါတယ်မဟာဇလန်းနွဲလေးတစ်ခုရဲ့ပြီးတော့ဟိပလီယာဇလန်းနွဲလေးတစ်ခုပေါ့နော်နှစ်ခုပြဖို့ရှိပါတယ်သူနဲ့ဇုံနွဲနေနဲ့ဆိုရင်အချင်းလေးဆိုရင်တော့ဟင်းအင်းမေယာစုလိုက်မယ်ဆိုပြီးတော့အာထုတ်တိုင်းအချင်းလေးတစ်ပုဒ်တော့ရှိပါတယ်ဟုတ်အဲ့ဒါလေးရှိဟုတ်ကဲ့ဟုတ်အဲ့ဒါချင်းလေးကလေမိလာကိုပေါ့နော်တင်းဆရာကြီးအဘဘဒီနေ့ပုံတကလက်ဆောင်ပေးခလက်ဆောင်ပေးခဲ့ရပေါ့နော်မိလာတော့အရှိမခမမိုက်ချစ်ကြစုဆိုပြီးပြန်ဆိုတော့ကဘဘချစ်လို့ဆိုပြီးတော့လက်ဆောင်ပေးခဲ့တာအဲ့ဒါချင်းလေးကိုမဆိုးပြစ်တာပေါ့နော်အခုမှပဲနှစ်ယောက်စုံတော့ဇကားရိုက်ရင်းထဲမှာအော်အချင်းလေးဆိုဖို့ကြံတာပဲဆိုပြီးဆိုလိုက်တော့လေဟိုကိုပုံစံလေးနဲ့ကိုပေါ့နော်ကိုနဲ့လိုက်မဲ့ပုံစံလေးကိုဆိုရဲအခါမှာလဲဟိုကြိုက်တဲ့လူရှိလို့နည်းနည်းဝေဖန်တဲ့လူတော့ရှိရပေါ့ဒါကတော့ဟိုတောင်းတောင်းနဲ့မတူဘူးလေနော်ဟိုကိုကြိုက်တဲ့ version ကိုကိုနားထောင်ပြီးတော့ဟိုကြိုက်ကြရဆိုတော့လေဟုတ်နည်းနည်းလေးအမြင်လေးတော့ကြွဲလဲမှုတော့ရှိနိုင်ပါတယ်ဟုတ်ဟို international မှာကြတော့လေအဲ cover sound နဲ့ပြန်ဆိုတဲ့ကိုတိတ်ပြီးခွဲကြစရာမလိုဘူးထင်တယ်လူတိုင်းကဒါပြန်သိရလေနော်ဟိုမြန်မာနိုင်ငံမှာကြတော့အဲ့လိုတချင်းတစ်ပုဒ်ကို view ဆိုလိုက်ရင်ဟိုဒါ cover ဖြစ်သွားရလို့ဆိုပြီးတော့ထင်တာပေါ့နော်အဲ cover ကကြတော့မတူဘူးလေနော်ကိုကသာကိုလေးပုံမှန်လေးအပေါ်ပါလေး guitar သို့မဟုတ် piano သို့မဟုတ်ဟိုပြန်ပြီးဆိုတာမျိုးကကြတော့ဒါ cover ပေါ့နော် cover ကလည်းအဲ့လောက်ထိ serious အတိုင်းမဖြစ်ဘူးပေါ့ပြန်ဆိုတေးကြတော့ဒီသချင်းတစ်ပုဒ်လုံးကိုကိုယ်ပုံစံဖြစ်အောင်ဖန်တီးရတယ်တီးရတယ်ဆိုရတဲ့အခါမှာပြန်ဆိုတေးကတော့နည်းနည်းလေးတော့ဟိုခက်ခဲတာပေါ့နော်အဲ့တော့နည်းနည်းအဲ့အလေးကိုတော့ကွဲပြားစေချင်ပါတယ် cover ပဲဖြစ်ဖြစ်ပြန်ဆိုတေးပဲဖြစ်ဖြစ်ပါဟိုအဓိကကဘယ်သူပဲပဲသချင်းလေးကိုပြန်ပြီးဆိုဟိုကြိုက်တဲ့လူကလည်းကြိုက်တဲ့လူရှိလို့မကြိုက်တဲ့လူကလည်းဝေဖန်တဲ့လူတွေကတော့ရှိတာပေါ့နော်ဒါကတော့ကိုကြိုက်တဲ့ကိုပါမေလာကိုယ်တိုင်လည်းအဲ့လိုပါပဲဟုတ်ကဲ့ရှေ့လျှောက်တော့မေလာပြန်ဆိုတေးဆိုဖို့စီစဉ်တိတ်မရှိပါဘူးကိုပိုင်သချင်းဘက်ကိုသွားမယ်ပေါ့နော်အာမေလာ collaboration လုပ်ထားတဲ့သချင်းလေးလည်းရှိပါရဲ့အာမင်းသမီးတယောက်နဲ့အဲသချင်းဆိုဖို့လုပ်ထားတာလည်းရှိရဲ့ပြီးတော့အဆူတော်တယောက်နဲ့ပဲပေါ့နော်မေလာနည်းနည်းမေလာပုံစံနဲ့ပြောင်းမဲ့သချင်းလေးလုပ်ထားတာမျိုးလေးရှိပါရဲ့ဟုတ်ကဲ့ဟုတ်သချင်းနဲ့ဆိုရင်လည်းမတူတဲ့ပုံစံလေးတွေ့ရမှာပါရုပ်ရှင်လေးနဲ့ဆိုလည်း2024မှာထပ်ဖို့ရှိပါရဲ့ဟုတ်ကဲ့ကျတဲ့ပြည်သက်တဲ့နှစ်တယောက်တော့မှာဆိုတော့နှစ်တက်မှာစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံလာကြပါစေလို့ဆုတောင်းပါတယ်မိလာလည်းချက်ပါတယ်အားလုံးလည်းအားပေးကြပါလို့ပြောချင်ပါတယ်ရှင်